ဟုတ်ကဲ့မဟလုတ်ွေးရရေဦးခင်ဗျာအခုကျွန်တော်တို့ရှမ်းမြောက်ဒေသမှာပေါ့နော်ကြောပြန်တိုက်ပွဲတွေပြန်ဖြစ်လာတယ်လို့သိရပါတယ်အဲ့ဒီမှာဒါလည်း TNL ရဲ့ကြေညာချက်အရဆိုရင်1392ကွန်စစ်စင်ရေးအပိုင်းနှစ်လို့သိရပါတယ်ဟုတ်ပြီအဲ့တော့အခုလက်ရှိတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးဟိုဘယ်လိုအခြေအနေရှိရဲဆိုတာပြောပြပေးစီလိုပါတယ်ဗျာဟုတ်ကဲ့ပါဒီ25ရက်နေ့ကနေစပြီးတော့မှအခုချိန်တည်းတပတ်တာတတိယနှစ်ကွန်ဆစ်စီရဲ့အပိုင်းနဲ့မှာဒီကျမတို့ကဒီစစ်ကောင်စီရဲ့ဖက်စခန်း30ကျော်တင်ပိုင်နိုင်ခဲ့တယ်ပြီးရင်တော့ဒီစစ်သုံးဘန်း50ကျော်လည်းကျမတို့ဖမ်းဆီးရမိတယ်ဟုတ်နှစ်ဖက်ပေါ့နော်ဟိုအကြအဆုံးကိုဟိုပြောလို့ရလားဗျဘယ်လောက်လောက်ရှိနိုင်လဲဟုတ်ကဲ့စစ်ကောင်စီဘက်ကတော့ကျမတို့ရရှိထားတဲ့သတင်းအရဆို30ကျော်ရှိရှိမှာပေါ့နော်အလောင်းဖက်ကယူရတမျိုးတွေရှိတယ်ကျမတို့ဘက်ကတော့သူ့ပြောပြောဆိုချင်တာမရှိသေးဘူးဇူလိုင်လ1ရက်နေ့သတင်းအရဆိုရင်သူပေါင900ဘုံးတွေနဲ့ပေါ့နော်ဟိုကျဲလို့ဖျက်ဆီးမှုတွေလည်းတော်တော်များများတွေ့ရပါတယ်ဆိုတော့အဲ့ဒီအခြေအနေနဲ့ဒီစစ်ရှောင်ရတဲ့အခြေအနေပေါ့နော်ပြည်သူလူထုအခြေအနေရောဘယ်လိုရှိလဲဗျဟုတ်ကဲ့ဒီ9ရက်တာတိုက်ပွဲစစ်စင်ရေးကာလအတွင်းမှာဒီကျမတို့အရတားပြည်သူလူထုပေါ့နော်ဟာတိကတ်တန်ရာရတက30ကျော်ရှိမယ်ဒီအသက်သေးဆုံးသွားတာက20ကျော်ရှိမယ်ပေါ့လေနော်အမနေ့ကဒီပေါင်900ပုံနဲ့လူအချို့တို့ဒီလေးချောင်းဖြင့်ဟာတိုက်ခိုက်တာဖြင့်လည်းနဲ့ကြည့်ဖြစ်တာဒီပါအရတားနေကတော့40ကျော်ကျော်ပြည့်စည်သွားပြီဒေတာကနောက်ဆောင်ကြိုးကြောတော့ဒီကိတာသိမ်းဆောင်သွားတာပုံစံမျိုးဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့2029စစ်စင်ရေးပေါ့နော်ပြီးခဲ့တဲ့နှစ်ကစခဲ့တယ်3လလောက်ကြာတဲ့ခါမှာတရုတ်ကဟိုဂျာဝင်မှုနဲ့ဟိုက်ဂန်သဘောတူညီချက်အရဟိုအပြည့်ရက်စဲခဲ့ကြတယ်ပေါ့ပြီးအခု6လလောက်ကြာတဲ့ခါမှာဟိုတိုက်ပွဲတွေပြန်ဖြစ်လာတဲ့အခြေအနေကိုတွေ့ရတယ်အဲ့တော့အခုပြန်ဖြစ်လာတဲ့အခြေအနေတိုက်ပွဲတွေကဟိုဘလို့အကြောင်းအကြောင်းကြောင့်ပြန်ဖြစ်ရတယ်လို့ပြောနိုင်လဲဗျဟုတ်ကဲ့ဒီကျမတို့ရဲ့တတိယနှစ်ကွန်ဆစ်စင်ရေးဒီပေါ့နော်ဇန်နဝါရီလရောက်တဲ့ချိန်မှာတော့ဒါဒီတရုတ်ရဲ့အကြိုက်ဝင်ဆစ်ဆက်မှုနဲ့ရှမ်းမြောက်မှာတော့ဒီတိုက်ပွဲကရပ်သွားတယ်ဒီရခိုင်ပြည်နယ်မှာတော့တံပင်တတိယနှစ်ကွန်ဆစ်စင်ရေးကဆက်လက်ပေါ်ဆောင်နေတယ်ပေါ့နော်ဆက်လက်ပေါ်ဆောင်နေတယ်လက်ရှိကတော့ကျမတို့ဒီတတိယနှစ်ကွန်ပြန်ပေါ်ဆောင်တဲ့အပိုင်းကလည်းဒီကျမတို့ညောင်မှထားတဲ့ဒီအာနာရှင်စင်ရဲ့အမြင့်ဖြတ်တိုက်ဖြတ်ရေးနဲ့ဒီကံတီတို့တို့ရဲ့တောက်ဒုံချုံမှုကိုကောက်ချင်ဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့အခုလက်ရှိပြောရမယ်ဆိုရင်တရုတ်ဂျာဝင်မှုနဲ့စောင့်ဝဲခဲ့တဲ့လက်မှတ်ထိုးခဲ့တဲ့သဘောတူခဲ့တဲ့ဒီ high gain သဘောတူညီချက်ကပြတ်သွားပြီလို့ပြောရမှာလားဗျ။ဟုတ်ကဲ့အဲ့လိုတော့ကျွန်မကပြောလို့ချင်တာရှိပေါ့နော်လက်ရှိကတည်းကဒီတုန်ကနှစ်ခွန်စစ်စင်ရဲ့အပိုင်းနှစ်ကတော့ကျွန်မတို့ကပေါ်ဆောင်နေတာဖြစ်တယ်။ဟုတ်ကဲ့အခုတိုက်ပွဲတွေပြန်ပေါ်လာတဲ့အပေါ်မှာဟိုတရုတ်နိုင်ငံသဘောထားရောဘယ်လိုရှိလဲဗျဆက်သွယ်အကြောင်းကြားတာမျိုးတစုံတရာစကားပြောတာမျိုးရှိလားအဲ့လိုတော့ကျွန်မစင်မှာတင်းတက်လာတာတော့မရှိဘူးပေါ့နော်ကြားလဲကြားတရတာမျိုးလည်းမရှိသေးဘူးအဲ့တော့ရှမ်းမြောက်နဲ့ပတ်သက်ရင်ဟိုတရုတ်ကလည်းသူ့အကျိုးစီးပွားတွေရှိတယ်ပေါ့နော်မြန်မာနိုင်ငံတခြားဒေသတွေဟိုရခိုင်အထိလည်းရှိတော့ဟိုတကယ်လို့တရုတ်ကပြန်ပြီးတော့ဂျာဝင်စစ်ဆက်တာပဲဖြစ်ဖြစ်စစ်ကောင်စီဘက်ကတရုတ်ကိုအကူအညီတောင်းတာပဲဖြစ်ဖြစ်အဲ့လိုတရုတ်ကပြန်ပြီးတော့စကားပြောဖို့ညှိနှိုင်းလိုက်ရော TNL အနေနဲ့ဟိုပြန်ပြီးစကားပြောပြီးပြန်အပြည့်ရဖို့အခြေအနေဖြစ်လာနိုင်လားဗျ။ဟုတ်ကဲ့ဒီပေါ်တော့ကျွန်မကဖြေချလို့ရှင်းတော့မရှိသေးဘူးပေါ့နော်။တတိဒီတကယ်လို့ဘဘကချမှတ်တယ်မှာဘဘကတဆုံခုငုံချတယ်ဆိုရင်ကျွန်မကပြောလို့ရမယ်။ခုကပမာငုံချထားတာလည်းမရှိသေးဘူး။အခုတကြောပြန်တိုက်ပွဲတွေမှာတော့ A နဲ့ MND ကရှမ်းမြောက်မှာဟိုပါဝင်တာမရှိဘူးလို့သိရတယ်။ဒါပေမဲ့လို့ကျွန်တော်တို့ဒီမန္တလေး PDF နဲ့တခြားဟိုຫນွေဦးတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးတိုက်နေတယ်လို့သိရပါတယ်။အဲ့ဒီဟာဟုတ်လားဗျ။ဟုတ်ကဲ့လက်ရှိဒီတတိယနှစ်ကွန်ဆစ်စင်ရပိုင်းနှစ်ဒီညီတော်မှာမိတ်သုံးဖွဲ့လည်းပါဝင်တယ်လို့ပြီးတော့အခြားຫນွေဦးတော်လိုင်းရဲ့တပ်ဖွဲ့တွေလည်းပါတယ်။အထူးသဖြင့်ဆိုဒီမုတ်ကုတ်ပြည်ဟာလည်းပါမယ်ပြီးမန္တလေး PDF ပါမယ်ပြီးတနုအပိတုတမ်တော့ပါမယ်။နာကူကတီ MOD အောက်ကတရင်တပ်ဖွဲ့တွေလည်းပါပါတယ်တစ်တုံညာနှစ်ခွန်ကတော့ရခိုင်ဘက်ကိုဆက်သွားတယ်လို့သိရတယ်လေအခုဒီရှမ်းမြောက်မှာတော့တစ်တုံညာနှစ်ခွန်ဒုတိယပိုင်းလို့ပြောတာပေါ့အဲ့တော့အရင်တစ်တုံညာနှစ်ခွန်နဲ့အခုဒုတိယပိုင်းနဲ့ဟောဘယ်လိုဆက်ဆက်လို့ရမလဲဘယ်လိုဆက်ဆက်ပြီးပြောလို့ရမလဲဗျ
တဆက်တည်းပါပဲပေါ့နော်ဒီတုန်းကနှစ်ခွန်စောနောက်ကပြောထားတယ်လို့ပါပဲရခိုင်မှာတော့ဒုက္ခတောက်လျှောက်ဖြစ်နေတော့ပေါ့အဲ့ဒီတုန်းကနှစ်ခွန်စစ်စစ်ရတိုင်းတာဖြစ်တယ်သူပဲမဲ့ရှမ်းမြောက်မှာကျတော့ဒီတရုတ်ရဲ့ကြောက်ဝင်မှုနဲ့ကျမတို့ကတကန်းရက်လက်ရတယ်ပေါ့လေနော်ရက်လက်ရတော့သူကအပိုင်းသိဖြစ်သွားတယ်အဲကြောင့်မို့ပုံပြန်စားတဲ့အချိန်ဒီဒုတိယပိုင်းဖြစ်သွားပါတယ်အဲ့တော့တစ်တုံညာနှစ်ခွန်ရည်ရွယ်ချက်တွေထဲမှာဆေယနာရှင်အမြင့်ပြည့်ကြီးလည်းပါတယ်။နောက်ကိုယ့်ရဲ့နေမီဒေတာလွတ်မြောက်ဖို့ပေါ့နော်။နောက်တစ်ခုကကြားဖြန့်ကိစ္စပေါ့နော်။ဟိုကြားဖြန့်ကိစ္စတော့အခုဒါပြီးသလောက်ရှိသွားပြီဆိုတော့ဒီ TNL အနေနဲ့ပေါ့နော်။ဒီရှမ်းမြောက်တစ်ခုလုံးလွတ်မြောက်ရေးအတွက်ကိုကြိုးပမ်းမှုရှိလား။ဟုတ်ကဲ့ဒီဟာကျတော့တကယ်လို့ဒီကျမတို့မျှော်မှန်းထားတဲ့ဒီကျမတို့စစ်လုပ်ရှားရဒေတာတစ်ခုလုံးပေါ့နော်ပြီးရင်အခြားဒေတာမှလည်းစစ်ကောင်စီအုပ်ချုပ်မှုစနစ်လွတ်မြောက်သွားပြီဆိုရင်တော့ဒါဒီကျမတို့မျှော်မှန်းထားတဲ့ပုံစံနဲ့ပြောရတယ်လို့ပြောလို့ရပါတော့ဟိုတခုထပ်ပြီးသိကျင်တာကဒီရှမ်းမြောက်ဒေတာမှာ TNL ရဲ့နယ်မြေပိုင်းခြားမှုကိုဟိုဘယ်လိုမျိုးသတ်မှတ်ထားတာရှိလဲလောလောဆယ်နေရလောလောဆယ်ကကျမတို့သွားတဲ့ပုံစံကရင်ကတဲ့ကျမတို့တတ်မှတ်ထားတဲ့ဒီစစ်ဒေတာတမ်ဟာခုနှစ်ခုပေါ့နော်အဲ့မှာဆိုရင်ကျမတို့ဒီတိုင်းပဲဆောင်ရွက်နေတာဖြစ်ပါတယ်ဟိုဆိုလိုတာကအခုရှမ်းမြောက်ဒေတာတစ်ခုလုံးတကယ်လွတ်မြောက်အောင်ဆောင်ရွက်နိုင်လို့ရှိရင်နယ်မြေသတ်မှတ်မှုပေါ့နော်အဲ့ဒီမှာရှမ်းနေလည်းရှိမှာပေါ့တချို့ဟိုကချင် sub state လည်းရှိမယ် MNDA လည်းရှိမယ်ဆိုတော့ဒီလူမျိုးစုလိုက်နယ်မြေခွဲခြားမှုကိုအခုတည်းကစဉ်းစားထားမျိုးရှိလားဘလို့ပုံပေါ်မယ်လို့စဉ်းစားထားလဲဗျဟုတ်ကဲ့ဒီအချက်တော့ဒီမရှမ်းမြောက်မှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်တဲ့အချင်းချင်းကြားဖြစ်ရှင်းရမယ့်ပြဿနာဖြစ်တယ်။တာရီတီဆိုရင်ပရာတော့မရှိဘူးပြောလို့ကျုံလာတဲ့ဆိုရင်လည်းကျမတို့ကဒီနိုင်ငံရေးနေလနဲ့တွေ့ဆုံဆွေးနွေးပြီးတော့မှစပွဲဝိုင်းမှာပဲအဖြေရှာသွားမယ့်ပုံစံမျိုးဖြစ်ပါလိမ့်မယ်။အခုစစ်စင်ရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ UNG MOD ကလည်းဒီရှမ်းမန်းစစ်စင်ရေးဆိုပြီးသူတို့လည်းနာမည်ပေးထားတာပေါ့နော်ရှမ်းမြောက်ဒေသမှာတိုက်ပွဲတွေပေါ်ဆောင်နေလို့မန္တလေးတိုင်းထိလည်းသွားမယ်လို့ကျွန်တော်တို့ယုံကြည်ရတယ်ဆိုတော့ဒီမန္တလေးထိတိုက်ခိုက်ဖို့စစ်အာဏာရှင်အမြင့်ပြတ်တဲ့ထိဆောင်ရွက်ဖို့မှာ TNL အနေနဲ့မြေပြန့်ထိကိုအဲ့လိုရည်မှန်းချက်ရှိရှိသွားဖို့စီစဉ်ထားတာမျိုးရှိလားပြောလို့ရရင်ပေါ့နော်ဟုတ်ကဲ့တရားကပြောနိုင်တာကလက်ရှိဒီသတ်မှတ်ထားတဲ့ဒီမန်ချက်ပြဝဖို့ဆိုရင်တော့ကျမတို့ဒီပူပန်းပါဝင်တဲ့တော်လိုင်းရေးတပ်ဖွဲ့တွေရဲ့ပူပန်းပါဝင်မှုလိုပါတယ်ဒါတရားကျမတို့ဘယ်ထိသွားမှာလဲဘယ်ထိဘယ်လောက်လောက်သွားမှာလဲဆိုတာကဒီအားလုံးရဲ့ပူပန်းပါဝင်မှုပေါ်မှာပဲမြင်တွေ့ရတယ်ဟိုစစ်ကောင်စီကလေပထမတစ်ကြော့မှာဟိုအပြစ်ခတ်ရက်စဲပြီးနောက်မှာသူ့ရဲ့စစ်ပြင်းမှုတွေကလည်းအကြီးကြီးမားမားလုပ်ခဲ့တယ်လို့ကျွန်တော်တို့သိရတယ်ဆိုတဲ့အခါမှာအခုအချိန်မှာပေါ့နော်ဟိုတကြောပြန်ဖြစ်လာတဲ့အခါမှာစစ်ကောင်စီရဲ့တံပြန်တုံ့ပြန်မှုပေါ့နော်ဟိုဘယ်လောက်ထိဖြစ်လာနိုင်မယ်လို့မျှော်လင့်ထားလဲဟိုမှာသူတို့ရဲ့ရှမ်းမြောက်မှာလာရှိုးဆိုလဲသူတို့ရဲ့တိုင်းစစ်ဌာနချုပ်ရှိတာ哦ဆိုတဲ့အခါကျတော့စစ်ကောင်စီကပြန်ပြီးတုံ့ပြန်မဲ့ပုံစံကိုဘယ်လောက်ထိမျှော်လင့်ထားလဲဗျဟုတ်ကဲ့ပထမပိုင်းလုံးကျတော့ဒီတိုက်ပွဲမဆက်ခင်တုန်းကတော့ကျမတို့လည်းမျှော်မှန်းတယ်နော်ဟုတ်ပေမဲ့ဒီတိုက်ပွဲပြန်ပေါ်ဆောင်တဲ့အခါအရင်ကနဲ့တိတ်ပြီးတော့မတိတာတာလည်းမတွေ့ရဘူးပေါ့နော်စစ်ကောင်စီကပြောမယ်ဆိုရင်ဒီတပ်သားတွေကိုနိုင်ကိုကဒီပထမတုန်းကလောက်တော့ပို့ပြီးတော့မှဥပပါဝင်လာတွေ့ရတယ်အလင်းဝင်လာတာကိုလည်းတွေ့ရတယ်ဟုတ်ကဲ့အဲ့တော့ရှမ်းမြောက်မှာရှိတဲ့တိုင်းစစ်ဌာနချုပ်ပေါ့လာရှိုးမှာရှိတဲ့တိုင်းစစ်ဌာနချုပ်နောက်ပြင်ဦးလွင်ဆိုဒီကြားမှာမြို့သုံးမြို့တော့ဟိုစီးထားတဲ့သဘောမျိုးကျွန်တော်အခုနားလည်တယ်မိုးကုတ်လည်းရှိတယ်မိုးပတ်မှာလည်းမဒရာဘတ်ထီလည်းတွားနေဆိုတော့ဒီတိုင်းစစ်ဌာနချုပ်ရှိတဲ့လာရှိုးကိုသိမ်းယူနိုင်တဲ့အထိဆောင်ရွက်ဖို့ရှိလားရည်မှန်းထားလားအဲ့လိုပြောလို့ရလားဗျာဟုတ်ကဲ့ကျမတို့ဒီတူငယ်နှစ်ခွန်စစ်စင်ရေးရည်မှန်းချက်ကတော့ဒီအာနာရှင်စနစ်မြင့်ဖြတ်တဲ့အထိတိုက်ပွဲတောင်းဝန်သွားမှာဖြစ်ပါတယ်တိုက်ပွဲတွေကြောင့်ပေါ့နော်အရက်သားတွေထိခိုက်ဒုက္ခရောက်တဲ့အပေါ်ရောဟိုဘလိုမျိုးစီမံဆောင်ရွက်ထားဖို့ရှိလဲဗျာဟုတ်ကဲ့လက်ရှိချိန်ထိကျတော့ဒီတိုက်ပွဲကာလဖြစ်နေတဲ့အလျောက်ရောပြီးရင်ဒီဒေတာတည်ငြိမ်မှုမရှိတဲ့အလျောက်ရောအစမတို့ကဒီတဲ့ဒေတာကနေပတ်သက်ပြီးတော့မှလုံးပေးနိုင်ခြင်းတော့မရှိသေးဘူးပေါ့နော်ဒါဒီမိဆက်ရဲ့ provider ကနေလည်းဆောင်ရွက်သွားနေတဲ့ဟာဒီမျိုးတွေရှိတယ်တကယ်လို့ဒီနမီကလာအေးချမ်းသွားပြီးအစင်ပြတော့ပြီဆိုရင်တော့ဒီတိုက်ပွဲတိုင်းနေတော့ပြီဆိုတော့ကျမတို့ကဒီ data ကန်တွေပြန်လာနိုင်အောင်ပြန်လဲထူထောင်ရေးတွေလည်းလုပ်ပေးတာလည်းရှိပါတော့။ဟုတ်ကဲ့အခုတစ်တုံညာနှစ်ခုဒုတိယပိုင်းပြန်ပြီးတော့ဟိုစစ်စင်နေတဲ့ PSLF TNL နေနဲ့စစ်ကောင်စီကိုတော်လန်တိုက်ခတ်နေတဲ့တခြား EAO တွေနဲ့ဒီຫນွေဦးအင်အားစုတွေပေါ်ဘောနော်ဟိုသတင်းစကားတစ်ခုပေးမယ်ဆိုရင်ဗာများပြောလို့လဲဗျ။
ဒီချိန်ကကျမတို့ဒီတကယ်လို့တိုက်ပွဲပေါ်ဆောင်ပြီးတော့မှဒီတက်ညီလက်ညီနဲ့ပေါ့နော်စီကောင်စီကိုတွန်းလာမယ်လို့ဆိုရင်ကျမတို့မြန်မာထားတဲ့ပန်းတိုင်ကအမြန်ရောက်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့မတ်လူရည်ဦးအခုလိုမျိုးအခြေအနေကိုရှင်းပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ။ဟုတ်ကဲ့ဟုတ်